homestay ก็รอบ่เนาะ first week covid first week กระเดก็ homestay နေနေတာဗောเนาะအိမ်မှာပဲတောက်လျှောက် first wave ကနေနေတာအခု second wave ကဘာမှထိမဲ့ပဲဖြစ်လာတော့လိုပဲဗောเนาะအိမ်ထဲမှာပဲအခြေအနေတွေကိုသတင်းတွေကနေပြီးတော့မှစောင့်ကြည့်နေရတယ်နောက်အိမ်ထဲမှာပဲကြက်ကြက်မမာနေပဲဗောเนาะမဖြစ်အောင်ဗောလိုမျိုးနေနေရပါလေလို့တခြားချွတ်ချွတ်လို့တော့မရှိဘူး homestay ဆိုတော့အိမ်မှာပဲနေရပါတယ်ဟာအဲ့မိသားစုကတော့ဒီလိုပဲပေါ့နော်အာမိသားစုလည်းအပြင်းမထွက်အောင်ထွက်စရာရှိရယ်ဆိုလို့ရှိရင်လည်းဒါဈေးဝယ်ဈေးသွားတာဒီလောက်ပဲပေါ့နော်ထွတ်ထွတ်ထွက်စရာလည်းမရှိဘူးဈေးသွားတဲ့ခါကျလို့ရှိရင်လည်းဒါကျမကြီးနဲ့အာကျမကြီးဝန်ကြီးဌာနကနေပြီးတော့မှချက်မှတ်ထားတဲ့စီကန်အတိုင်းပေါ့နော်အာ mask တက်တယ် face shield တက်တယ်နောက် mask တက်တယ်နောက်အာလက်တန့်စီဆောင်တယ်ပေါ့နော်ဒီလိုမျိုးအာဈေးသွားတယ်ပြင်သွားတယ်နောက်အစားတောက်ဆိုလို့ရှိရင်လည်းအရှိအောင်ခုခံနိုင်အောင်ပေါ့နော်ကျန်းမာတဲ့အစားတောက်တွေအချက်ကျွေးတယ်စားတယ်တောက်တယ်အိတ်တယ်တူတာပါပဲဟောကိုနေထိုင်တဲ့မြို့နယ်ကတော့ညီမကတော့ဒါမယန်းကုန်းမြို့နယ်ဆိုတော့လေအာပို့တွေ့လူနာလဲအ ਨੇ ချင်းတော့ပေါ့ပေါ့နော်သို့တော်လဲအာညီမနေတဲ့အခုအိမ်ကကျတော့ဒီဘယ်လိုခေါ်မလဲကားလမ်းမကြီးရဲ့ဘေးကိုရောက်တယ်ဆိုတော့လေဒါတနည်းနည်းပေါ့နော်အ ਨੇ ဆုံးဒါ ambulance ပေါ့နော်ဒီ luna tin စီးနေရအ ਨੇ ဆုံး5စီး6စီးလောက်ကတော့အများနဲ့ဖြစ်ဖြစ်သွားတော့ကြားရတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးကြားရင်လည်းစိတ်မကောင်းဖြစ်တယ်အာဒါတစ်ခါလေးကြောက်ရှင်လဲ quarantine ဝင်ဖို့အတွက် bus car တွေပေါ့နော်အဲ့လိုမျိုးတီးတန့် bus car 3စီး4စီးလောက်ပြန်သွားတယ်လဲတွေ့နေရတယ်ပေါ့နော်ဆိုတော့အော်သူတို့အတွက်တောင်းပေးတယ်ပေါ့နော်အာ negative ဖြစ်ပြီးတော့မှအကောင်းဆုံးဆုံးဖြစ်လဲကျန်းမာဖို့အတွက်တောင်းပေးဖြစ်တယ်နောက်ဒီလိုမျိုးတွေနေ့တိုင်း ambulance car တွေဖြတ်သွားတဲ့အခါမှာလဲအရင်စိတ်မကောင်းလဲဖြစ်တယ်နောက်အမြန်လဲပြီးချင်တယ်အဲ့လိုမျိုးဟော positive ဖြစ်တဲ့လူနာတွေရောနောက် quarantine center မှာဒါဘယ်လိုပဲဖြစ်ဖြစ်ဝင်နေရတဲ့သူတွေတော့ကောပေါ့နော်အပီးချင်တာလို့ဒါကတော့အာဒါဒီဆရာဝန်မကြီးတွေတကယ့်ကိုတော်တဲ့အထက်မြတ်တဲ့ဆရာဝန်တွေပေါ့နော်အများကြီးပဲကူတာပေးနေတယ်အမငယ်နဲ့ညီမတို့ဘက်ကလည်းအများကြီးဘမလုပ်ပေးနိုင်တာမရှိတော့လဲဆူတောင်းချင်းအဖြစ်ပုံဝင်ပေးနေတယ်နောက်အမရှော့နဲ့ပေါ့နော်ဘလိုပဲဖြစ်ဖြစ် quarantine center ရောက်ပြီဆိုလို့ရှိရင်အကောင်းဆုံးကုသမှုကိုခံယူပါလို့ကုသမှုခံယူရင်တော့ဘလိုပဲဖြစ်နေဖြစ်တိတိကျကျလေးကုသမယ်ဆိုရင်တော့ဒါ positive ကနေ negative ဖြစ်သွားတဲ့လူနာတွေလည်းအများကြီးရှိတယ်ပေါ့နော်ဒါဆိုတော့အကောင်းထဲကနေအဆိုးထဲကနေအကောင်းဖြစ်သွားတဲ့လူနာတွေလည်းအများကြီးရှိတဲ့ကြောင့်လို့အားမလျှော့ပါနဲ့လို့ကိုယ့်ရဲ့ကျန်းမာရေးကို view site ပြီးတော့မှဆရာဝန်ကြီးတွေပြောတဲ့စကားကိုတိတိကျလေးနားထောင်ပြီးလိုက်နာမယ်ဆိုရင်တော့ဒါကောင်းမွန်တဲ့အခြေအနေတစ်ခုမိသားစုရင်းနဲ့ပြန်လဲပြီးတော့မှအဆုံတွေ့ပြီးတော့နေထိုင်နိုင်မှာပါအလုံးဒါကတော့တကယ်ပေါ့နော်ဝန်တာစရာတစ်ခုဖြစ်တယ်ပေါ့နော်ဝန်တာစရာကြီးထက်ကတော့အကြီးမားဆုံးသောဝန်တာစရာတစ်ခုပေါ့နော်အဲဥချင်းမောင်မောင်ဆိုတာကလည်းဒါအကုန်လုံးတည်တယ်ဒါတစ်ချိန်ကလုံးဝအောင်မြင်တဲ့အဆိုတော်ကြီးဖြစ်တယ်အခုချိန်ထိလည်းသူတစ်ချင်းလေးတွေကလုံးဝကိုအောင်မြင်နေစေကြောကြားနေစေပေါ့နေစေပေါ့နော်ဆိုတော့ဒီလိုမျိုးသူပြန်ပြီးတော့မှသူ့ရဲ့တစ်ချင်းတွေကိုပြန်လဲပြီးတော့မှထုတ်ဝေတဲ့ဒေစီချင်းမှာညီမလည်းတသစ္စအနေနဲ့ပေါ့နော်တသစ္စာအနေနဲ့အခုလိုမျိုးတစ်ဖက်တစ်လမ်းကနေတချင်းတပုံနဲ့ပေါဝင်ခင်းရတဲ့တည်းလေအယံဝမ်းတာတယ်ဆက်စချင်းသူတို့အကန့်လန့်တဲ့ခါမှလည်းအယံပျော်တယ်ပေါ့နော်ဒါပေမဲ့စိုးရင်တာတစ်ခုကတော့ဒါဘလို့ပဲဖြစ်နေဖြစ်နေအရင်ကအောင်မြင်ခဲ့တဲ့တချင်းတွေကိုပြန်ဆိုးတဲ့ခါမှဒါအနေနဲ့များတော့ဒါကောင်းတာလည်းဖြစ်ရင်ဖြစ်နိုင်မယ်စိုးတာလည်းဖြစ်သွားနိုင်တယ်ပေါ့နော်ဆိုတော့အဲ့ဒါကြီးလည်းစိုးရင်စိတ်ရှိခဲ့တယ်ဒါပေမဲ့ဆရာတွေကနေပြီးတော့မှဦးချီမမောင်ကောနောက်ညီမဆိုခဲ့တဲ့တီးဆရာဦးမင်းချစ်သူရောအကောင်းဆုံးတင်ကြားပြတ်တက်ပြီးတော့မှ recording တွေလည်းဝင်ခဲ့ရဆိုတော့စိတ်တိုင်းလေးကြရတယ်အရင်လည်းပျော်ပါတယ်လို့နောက်အပိတဲ့ပြည့်တက်ကြီးချိန်ကိုလည်းကျေးဇူးအများကြီးတင်ပါတယ်လို့ဟာပြည့်တက်ကြီးအနေနဲ့ကတော့ဒါထူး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 တော့ညီမအနေနဲ့လည်းအမှုပညာလူရှောင်းနဲ့ပတ်သက်ပြီးတော့အများကြီးပြောစရာလည်းမရှိဘူးဆိုတော့လေဒီကလိုင်းမှာတော့အဓိကတော့ကျမကြီးပေါ့နော်အဓိကကျမကြီးကို view site ပြကြပါလို့ကျမကြီးအပြင်ကမဖြစ်မနေအရေးကြီးလို့အားချင်းဖြစ်လို့ထွက်ရမယ်ဆိုလို့ရှိရင်လည်းဒါ mask ကတော့တက်ကမယ်နောက်လည်းတန်စီပေါ့နော်အဓိကတော့ဈေးတွေဘာတွေတွားမယ်ဆိုလို့ရှိရင်ပတ်စံခံရမယ်အကိစ္စတွေဘာတွေဆိုလို့ရှိရင်လက်အိတ်ကတော့မဖြစ်မနေစွတ်တင်တယ်လို့ညီမချင်တယ်ဒါပတ်စံတွေကလည်းဘလိုပဲဖြစ်နေဖြစ်နေပိုးဝါရှိနေတက်တယ်ပေါ့နော်ဆိုတော့လက်အိတ်တွေလည်းစွတ်စီချင်တယ်နောက်အဓိကတော့အိမ်ထဲမှာပဲကြက်ကြက်မမနဲ့နေပေးကြပါအိမ်ထဲမှာပဲပေါ့နော်ဒီကိုဗစ်ကြီးပြီးသွားလို့ရှိရင်ပိတ်ပင်ပပလေးဖြစ်အောင်လှအောင်ဆိုပြီးတော့မှလည်းဝိတ်တွေမလျှော့ချပါနဲ့လို့ခုခံအားကောင်းပေါ့နော်အစားအသောက်တွေအများကြီးစားကြပါလို့ကြက်မအောင်နေကြပါလို့ပြောချင်ပါတယ်ရှင်ဟုတ်